FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်။ရွှေ FM ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုတဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း58တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်။ဘဝဖြောင့်ချောင်းတစေတစောင်းဆိုတဲ့အမည်နဲ့နာမည်တက်ပြီးပြောပြောလာခဲ့တာလေများပါပြီ။ငယ်တုန်းကအကြောင်းလေးပဲပြောရသေးတယ်။ငယ်တုန်းကအကြောင်းလေးတော့မမရရှိတာတော့ပဲပြောပါတယ်။ကျုံရတာတွေကတော့အများကြီး။ကိုကိုတိုင်ရံဖြစ်တာလေးပြောချင်တယ်။ကိုကိုတိုင်ရံဖြစ်တာပြောတော့ဘုံဘုံဘဝမှာရံအားရပါရဖြစ်တာဆိုလို့3ခါ4ခါပေါ့လေအဲ့လောက်ပဲရှိပါတယ်အခုပြောမှကတော့ရန်တကယ်အားရပါရဖြစ်တယ်ဘယ်လောက်ထိရန်ဖြစ်ကြတုံးဆိုညီကဝန်းခွဲ2ယောက်ခုတရှိပါသေးတယ်ဝင်းအောင်သူကဖုံဖုံထက်နည်းနည်းလေးလာပိုင်းကြီးတယ်ဖုံဖုံခမဲတော်ကြီးအဖေရဲ့အကိုအကြီးဆုံးကမွေးတာပေါ့လေသူနဲ့ဖြစ်ရတဲ့အကြောင်းကိုမပြောခင်သူနဲ့ရန်ဖြစ်ပုံကိုပြောကစားနေကြတာကြောက်ပြီးလို့ပြစ်ဒဏ်ကစားနေကြတာဘုံဘုံတို့ရတဲ့တော်များကြီးဝင်ဆိုတာရှိတယ်အဲ့ဒီဝင်ထဲမှာကစားနေကြတာစကားတစ်ခုနဲ့ပတ်သက်ပြီးတော့ညင်းပြီးဖြစ်တာအာပြောမရဆိုမရကိုကလည်းကို့အကိုဒီလောက်မှမသိရဘူးလား तू ကလည်း तू ဘလို့စိတ်နဲ့မှမလို့ကိုပြောရင်ပြောရင်လည်းထအထိုးကြအောင်ကိုကတော့စေတနာနဲ့ရှင်းပြမရအောင်အထိုးကြရင်လည်းထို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 းအာ15မိနစ်မိနစ်20ထိုးထိုးနေမောတယ်ကွာသူခဏနာပြန်ပြီးဒီအကြောင်းပဲပြန်ပြောပြန်ပြန်ဖြစ်ကြပြန်ရ7မိနစ်15မိနစ်မိနစ်20ထိုးထိုးပြီးနာကြအဲ့လိုဖြစ်တာအဲ့ဒါကိုပြန်ဖြစ်တာအာရပါရလို့ဘုံဘုံကပြောအခုပြန်တွေးကြည့်တော့ရည်ချင်လားဆိုတော့ရည်ချင်တဲ့စိတ်တော့မဟုတ်ဘူးစိတ်ထဲမှာတမျိုးခံစားနေရသူ့ဘက်ကသူဘလို့ခံစားမှန်းဘုံဘုံမသိဘေးလူတွေကကြည့်တဲ့ဘက်ကလည်းဘလို့ခံစားမှန်းမသိကိုယ့်ဘက်ကတော့ကိုယ်ခံစားတာကိုယ်သိဒီလိုဒီကုန်းလေးရန်ဖြစ်တာလေခုညီကို2ယောက်ထထိုးလိုက်ပြီးကြနားသွားလိုက်ဒီစကားပြန်កောက်လိုက်ထထိုးလိုက်ပြန်နားတော်လိုက်ဆိုဘေးအကြည့်တဲ့လူတွေကတော့ရည်စရာဖြစ်ရင်ဖြစ်ပေါ့သူ့ဘက်ကတော့ဖုံဖုံမသိဖုံဖုံဘက်ကဒါကဒီလိုပါလို့ပြောတယ်သူကမဟုတ်ဘူးဟောကိုလိုပါလို့ပြောတယ်အယူဆကွဲပြီးပြန်ဖြစ်ကြတာအေကူကပြောပြန်တော့ကိုကကိုအမှန်ပဲဖြစ်မှာဆိုလို့အမှန်ကသူရှိတော့သူရှိမှာတော့နှစ်ယောက်ပြန်ပြောဖို့ကောင်းဒီလိုကွယ်ရံဖြစ်ပုံပြောပြီးတော့ရံဖြစ်ရတဲ့အကြောင်းပြောမယ်ဗာရာဏသီရစချီရမလို့ပဲရံဖြစ်ရတဲ့အကြောင်းကရှိတယ်ဖုံမုံတို့အဖေကညီကိုမောင်နှမတွေထဲမှာအဖေတို့ညီကိုမောင်နှမတွေထဲမှာညီငယ်ဆုံးအဲဝင်းအောင်ရဲ့အဖေကဘဘကြီးလို့ခေါ်တယ်ဥပတောင်းကညီကိုမောင်နှမတွေထဲမှာအကြီးဆုံးဘဘကြီးကလက်ဖေးဆိုင်ရောင်းဘဘကြီးကတော့ကြည့်တော့ချင်းမြိုင်ကကုံစုံဆိုင်ရောင်းတယ်။ဟင်းရွက်ကစုံတွေပါလေပေါ့။ဝင်းအောင်မေကကုံစုံဆိုင်ရောင်းတယ်ပေါ့။ဝတ်သားတွေ၊ကြက်သားတွေပါလေ၊အမဲသားတွေရောင်းတယ်။သူကပို့ပြီးတော့နှီးဆက်တာပေါ့။သူတို့အိမ်ဆိုင်ဆိုတော့ဘုံဘုံကလည်းရောက်တဲ့ဈေးဝယ်သွားပါညာ။ဒီလိုပဲလေစဉ်းစားကြည့်ငင်းပြီးရန်ဖြစ်ရတဲ့အကြောင်း။အမဲသားနဲ့ဝတ်သားကိုငင်းညာသူပြောတာကဝက်မှာအစီမပါတော့အသားတုံးယူအမဲမှာလည်းအစီမပါတော့အသားတုံးယူကလေးတွေကိုဘာရှိဦးမလဲဒီရှိခုနှစ်တန်းရှစ်တန်းလောက်ပဲရှိမှာပါရှစ်တန်းကိုးတန်းနေမှာအဲ့ဒါအဲ့ဒီစကားစမိပြီးတော့ဒီအသားတုံးမှာ तू ကအယိုးပိုင်ဝက်သားတဲ့အယိုးမပိုင်အမဲသားတဲ့ဆိုတော့ဖုံမုံလည်းစဉ်းစားကြည့်တယ်သူ့အမေရောင်းတာကအစိတ်သား50သားဖုံမုံတို့ရက်ကွက်ကဆင်းရဲတယ်လေအစိတ်သား50သားပဲဝယ်စားကြတာသူအတုံးလိုက်ကြီးဝယ်လာပြီးအမေသားတို့ဆိုပေါင်ကြီးဝယ်လာအဲ့ဒါကိုအသားရည်ကြီးပဲဆိုတော့ဟုတ်တဘောအယိုးကတစ်ချောင်းနဲ့ပါတယ်အမေသားသူဖက်သေးမှာ
သူလည်းရောင်းမှုမှာပါသူ့အိမ်ကအလုပ်ဆိုတော့ဝက်သားကြတော့အလုပ်မဟုတ်ဘူးလေနည်းနည်းလေးခုတ်ရင်ကိုအကောင်သေးတော့အယိုးပါတော့သူအဲ့ဒါကိုကြည့်ပြီးတော့ဝက်သားအမေသားကညီကိုနှစ်ယောက်ခွဲထားရင်းနဲ့အယူဆတွေကွဲပြီးတော့ရန်ဖြစ်ကြတာသူပြောတာလည်းဟုတ်တုတ်ပါပဲဝက်သားဆိုတော့တည်သားဝက်သားနည်းနည်းလေးခုတ်လိုက်လက်ခုတ်သေးသေးလေးအသားဘလောက်ခုတ်ကောအယိုးကတော့ပါမင်းအမေသားနဲ့ဝတ်သားဘလို့ခွဲတော့ဆိုစကားဆက်မြင်လို့သူတို့ကအမေသားကြည့်လိုက်သိတာပဲလို့ဖုံဖုံကဟင်းချက်နေပြီအဲ့ဒီကလေးက၅တန်း၆တန်းကလေးကဟင်းချက်သိတာဘကတော့အမေသားနဲ့ဝတ်သားကွာအစီပါရမပါနာလည်းမဆိုင်ဘူးတဲ့အသားကြီးပဲဆိုမင်းဘလို့ခွဲသိပါတယ်ကွာလို့ဝတ်သားကဝတ်သားပေါ့လို့အမေသားအမေသားပေါ့ကိုကိုတိုင်ဟင်းချက်တော့ကိုသိတယ်လေစီဝင်တယ်သူကအဲ့ဒီတော့ကတော့သူမချက်လောက်သေးဘူးနဲ့ดูပါတယ်ဟုတ်ဘူးတဲ့လွယ်လွယ်လေးရဲ့တဲ့အယိုးပါရင်ဝတ်သားတဲ့အယုံမပိုင်အမဲသားဆိုတော့ဟာမဟုတ်ဘူးလေကွာဘာမဟုတ်အမှားတော့ကွာငါဆိုင်ပါဒီတိုင်းပဲငါမှတ်ထားတာမင်းမယုံလိုက်ကြည့်လိုက်ကြည့်စရာမလိုတာကွာအသားကိုသိရမှာဗောဆိုတော့သူလက်မခံဖုံးဖို့နောက်ဆုံးဘလောက်ထိပြောလဲဆိုတော့မင်းကဘာလို့အမဲသားမှာအယုံမပေါ့အမဲသားအယုံမှာမရှိပဲဟာမဟုတ်ဘူးလေအမဲသားနွားဖြစ်တယ်နွားမှလည်းအယိုးပါတယ်ဝက်မှလည်းအယိုးပါတယ်ဆိုတော့အဲ့ဒါနဲ့ရံဖြစ်ကြ तू ဟာ तू အမြင်ရတာပဲ तू အမြင်မှဆိုင်ပေါ်မှာရောက်နေတဲ့ဖက်ထုတ်တဲ့အသားကို तू မြင်ဖုံဖုံအမြင်ကဝက်ပဲဖြစ်ဖြစ်နွားပဲဖြစ်အယိုးပါတယ်ဟိုလိုထိမြင်ပါတယ်အသားကြီးသိရင်တော့အယိုးမပါလာဘူးတော့ဟုတ်တယ်ဒါပေမဲ့ဟင်းချက်တက်နေတဲ့အရွယ်ဆိုတော့ဒါအသားကြည့်လိုက်ရင်ပြီးတာအယိုးနဲ့ခွဲတာမသေးကြဘူးလေအဲ့ဒါနဲ့ရံဖြစ်တာ तू လည်း तू အမြင် तू မှန်တယ် तू မလျှော့ကိုယ်လည်းကိုယ်အသိကိုယ်မှန်တယ်ကိုယ်မလျှော့အဲ့ဒါနဲ့ညီကိုနှစ်ယောက်ညာဖြစ်ကြဖြစ်ပုံကတော့စိုးစိုးကပြောခဲ့တဲ့အတိုင်းထိုးလိုက်နားလိုက်မဟုတ်ဘူးကွာအယိုးပါတာမပါဒါနဲ့ပဲထပ်နားလိုက်ပြန်ဖြစ်လိုက်ကြစကားပြောလိုက်ကြထားထိုးလိုက်ကြအဲ့အဲ့လိုအဲ့လိုစင်စားကြည့်တယ်သူဘုရားရှင်ကိုတော်မြတ်ကြီးအကြောင်းပဲပြောရမှာပေါ့လေဘုရားရှင်ကိုတော်မြတ်ကြီးဒီပုဂ္ဂိုလ်ဟာအလောင်းတော်ရဲ့လို့ဒီပင်ကရာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်ကသူမိတန်တထေသားလေးယသိပြုတ်ပြီးတော့အဲ့ဒီကလေးကဗျာဒိယဒါပေမဲ့ဘဝတိုင်းဗျာဒိယတယ်လို့ဘယ်သူမှမသိပါဘုရားလုံးတက်ဒီအတွင်းတဏ္ဍာမှာကိန်းနေတော့ဒီလိုပဲဘဝတစ်လျှောက်လုံးရောက်လာတဲ့အခါမှာအနိပတ်ဝန်ကျင်မှာဆက်ဆံရတဲ့ဘဝဘက်တော်ရှိရင်ဘဝဘက်တော်လိုပုံကူမျိုးတွေဒါတဖွဲ့သားတွေဒါမှမဟုတ်ရင်ဘဝတန္တရာတစ်လျှောက်လုံးကိုပါရမီလိုက်ဖြည့်ကံလန်တိုင်ရင်နဲ့ဖြည့်တယ်ဒီဝရလိုမျိုးသူတို့နဲ့လည်းကြုံရမှာဖုံးဖုံးစဉ်းစားကြည့်ဟိုကိုညီကိုကိုကဖရာလောင်းကိုညီကိုကဟိုဒေဝရလောင်းလို့အဲ့လိုပြောတာမဟုတ်ဒီဒီအသားအယိုးရှိတာမရှိတာဝတ်သားအမဲသားခွဲတာ ਨੇ ပတ်သက်ပြီးတော့ဒီဖျားလောင်းနဲ့ဒီဝရလောင်းနဲ့တန်တရာတစ်လျှောက်လုံးလာခဲ့တာကိုမျက်စိတွေကသွားပေါ်တယ်ဒီတထွာလောက်မြင်နေသူနဲ့တထောင်လောက်မြင်နေသူနဲ့တထောင်လောက်မြင်နေသူနဲ့တလန်လောက်မြင်နေသူနဲ့တလန်လောက်မြင်နေသူနဲ့အိုးမျက်စိတစ်ဆုံးမြင်နေသူနဲ့အဲ့ဒါလို့ကြွားတာသွားတွေ့တယ်သူလည်းသူ့အမြင်နဲ့သူမှန်တာပဲဈေးဆိုင်ပေါ်ကနေအမဲသားတို့ဝတ်သားတို့သူကြည့်ပြောတာမှန်တာပဲဖုံဖုံပြောတာလည်းမှန်တာဒါပေမဲ့အမှန်တရားဆိုတာတစ်ခုတည်းရှိတယ်လို့ပြောပေမဲ့မြင်နိုင်တဲ့သူပေါ်မှာအမှန်တရားတွေကအမျိုးမျိုးဖြစ်ကုန်ဘုရားရှင်ကိုယ်တော်မြတ်ကြီးပါရမီဖြည့်စင်တော့ကလည်းဒေဝရလည်းသူဟာသူမှန်နေမှာပဲဖခင်လောင်းလည်းသူဟာသူမှန်နေမှာပဲနောက်ဆုံးဘုရားလောင်းတပြည့်တွေဖြစ်တဲ့အရှင်သာရိပုတ္တမထေရမြတ်ကြီးလည်းသူဟာသူမှန်နေတာရှင်မမောက္ကလမထေရမြတ်ကြီးလည်းသူဟာသူမှန်နေတာအမှန်တရားကတခုတည်းလို့ပြောကြပြီမယ်တကယ်တမ်းကြတော့မြင်နိုင်တဲ့စွမ်းအဟောမူတည်ပြီးအမှန်တရားတွေကအမျိုးမျိုးဖြစ်နေတယ်အဲ့ဒါလေးကိုဘုံဘုံကသဘောပေါက်ခဲ့တယ်သူများအမှန်တရားကိုကိုမငင်းတော့ကိုအမှန်တရားကိုနက်နက်နင်းနင်းမျက်စိတဆုံးမြင်အောင်ကြိုးစားအဲ့ဒါကိုပဲဖုံဖုံအတွက်ကတော့ဘဝမကောက်ပဲဖြောင်းနဲ့လမ်းကြောင်းလို့ထင်တာပဲပြန်ပြောခြင်းသေးတယ်
သူများမြင်သူများသိပြီးတော့သူများမျက်စိနဲ့သူများပြောတဲ့အမှန်တရားဖုံးဖို့မငင်လက်ခံပြီးဒါပေမဲ့အဲ့ဒီလိုမျိုးမြတ်တော်မူတဆုံလောက်တယ်တထွားတထောင်လောက်တလန်လောက်တယ်မကြည့်ပဲနဲ့မျက်စိတဆုံနောင်အထိမြင်အောင်နက်နက်နဲ့နဲ့သိအောင်ဖုံးဖို့ကြိုးစားခြင်းနဲ့စိတ်ပေါ်လာအဲ့ဒါပဲဖုံးဖို့ဘဝမှာဘဝမကောက်ပဲဖြောင်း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 ဖုံးမငယ်တော့မသိလို့ညီကိုချင်းတော့ရံဖြစ်ခဲ့ကြတာထိုးလိုက်နားလိုက်ထိုးလိုက်နားလိုက်ဘာဖြစ်လို့ကို့အယူမှကို့မှန်နေတင်တာကို့အမြင်မှကို့မှန်နေတင်တာ तू ကလည်း तू အယူ तू မှန်နေတင်မှာပဲကို့အမြင်ကို့မှန်နေတင်မှာအခုကျတော့ तू နဲ့ကိုနဲ့လာကွာဝင်အောင်ကွာလို့ဒါပြန်ပြောရင် तू လည်းဒီဘာစိတ်ရှိတော့မှာအရွယ်ငယ်သေးလို့ तू ဒီလိုအတွေ့အကြုံမရှိသေးလို့တော့လောကောဒါမှမဟုတ်ရင်အတိညာကိုကတော့လောကောသူ့အမြင်နဲ့သူ့အထွာသူ့ဟာနဲ့သူတော့ဟုတ်နေတာပါပဲဖုံဖုံနဲ့ဖုံဖုံအမြင်နဲ့ဖုံဖုံအထွာဖုံဖုံဟာနဲ့ဖုံအားတော့ဖုံဖုံဟုတ်နေတာအဲတယောက်နဲ့တယောက်အဲ့လိုလေးများနားလေပေးကြရင်ဘယ်တော့ကောင်းနိုင်မလဲဒီဝရကြီးနားမလဲရှာတော့သူ့ပဲပင်ပန်းရှာတယ်ဖယားလောင်းကတော့အဲ့လိုမျိုးနားလေတယ်နားလေတယ်လို့လည်းကြည်ညိုတယ်ဖုံဖုံတို့ဘာမဟုတ်တဲ့ဟိုယဟန်ငယ်တပါဘာမဟုတ်တဲ့တာမန်ယဟန်ဖြစ်မဲ့ဒူတော်မလူဘဝကလေးကထိုက်တင်တယ်လို့နားလည်ပြီးတာအဲ့လိုနားလည်ပြီးကို့ဘဝကိုဖြောင်းတာပါဒါမြင့်မိဘနဲ့သားသမီးရောဘလို့မှအမြင်မတူနိုင်ဘူးမိဘလည်းမိဘမှန်ပါပဲသားသမီးကလည်းသားသမီးမှန်ပါအဖေနဲ့အမေတောင်တူမှမတူအဖေကယောက်ျားမျက်လုံးနဲ့ကြည့်တာအမေကမိန်းမမျက်လုံးနဲ့ကြည့်တာဘလို့မှမတူဘလို့မှမတူနိုင်ကိုကိုကိုနဲ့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 ပူတိတယ်ဆိုတဲ့အဆင့်မရောက်ခင်တော့သူ့အမြင်နဲ့သူ့မှန်နဲ့ကို့အမြင်နဲ့ကို့မှန်နဲ့အဲ့ဒါထက်ပူပြီးအမှန်တရားကိုနဲ့နဲ့ဆိုင်ဆိုင်ဖြစ်အောင်တို့ကြိုးစားမယ်ဆိုတဲ့စိတ်ဖြစ်အဖေမျက်လုံးအမေမျက်လုံးမတူမိဘမျက်လုံးသားသမီးမျက်လုံးမတူဆရာမျက်လုံးတပည့်မျက်လုံးမတူယောက်ျားလေးမျက်လုံးမိန်းကလေးမျက်လုံးမတူဘူးအမြင်ချင်းမျက်လုံးဆိုတဲ့ပဂရီမျက်လုံးတူအောင်တော့စိတ်ထားမတူဘူးပြောအဲ့ဒီမှာနေကိုအတွေ့ကိုဆန္ဒကိုစိတ်ကိုအားကိုခွန်အားကိုညာနေနဲ့ကိုနိုင်တဲ့လောက်ပဲကိုကြည့်နိုင်တာကိုမြင်နိုင်တဲ့လောက်ပဲကိုမြင်တာအဲ့ဒီပုံမူတည်ပြီးတော့ယံနေဖြစ်ကုန်ကြတာကိုမြင်နေကိုပြောပါဟုတ်တယ်ယံမဖြစ်ဖို့အရေးကြီးတာဖမုန်းတို့တဦးနဲ့တဦးပြောဆိုဆွေးနွေးကြတဲ့အခါမှာညှိကြပါဆိုတာကိုအာမပိကြီးနားလေပြကြဘူးကို့အမြင်ကို့ဘက်ကကို့မြင်တာမှန်တာသူ့အမြင်သူ့ဘက်ကသူ့မြင်တာမှန်ကို့အမြင်ကို့အတွေ့အကြုံပေါ်မူတည်ပြီးတော့ကို့ပြောတာမှန်တယ်သူ့အမြင်သူ့အတွေ့အကြုံပေါ်မူတည်ပြီးသူ့ပြောတာမှန်တာအဲ့တော့သူ့အမြင်ကို့အမြင်ကိုသူ့အမြင်ကိုကို့နားထောင်ပြီးကို့အမြင်ကိုသူ့နားထောင်ပြီးသူ့ကိုကို့ပြည်ပြည်လေးလေးရှင်းပြကို့ကိုလည်းသူ့အပြည်ပြည်လေးလေးရှင်းပြအဲ့ကြရမှာဟုတ်တယ်မဟုတ်ဘူးအဖြေထွက်လိုက်အဲ့ကြရမှာဘေဟာကပို့ကောင်းတယ်လေဆိုတဲ့ပေါ့ဆက်လျှောက်ရုံဒါမဲ့ခက်တော့ခက်သားဝတ်သားကအယိုးပါတယ်ကွာအယိုးပါရင်ဝတ်သားအမဲသားကအယိုးမပါဘူးကွာအယိုးမပါရင်မဲသားဒါပဲသူတရေရီကင်ထားတော့ဖုံဖုံရှင်းပြတယ်အကောင်ကြီးတာသေးတာကွာတယ်ဒါနဲ့လီဖဲ့ထုတ်တာမဖဲ့ထုတ်တာကွာတယ်အတုံးမမူတည်တဲ့အကောင်ကြီးတော့ဝတ်ကသေးတယ်ဘလို့မှရှင်းပြလို့မရရှင်းပြလို့မရဩအဲ့ဒါကြောင့်ငါလေးရှင်းပြတဲ့လူကိုရှင်းပြမရလို့ကို့ညီကို့အကိုသူကအကိုပါသူကကြီးကို့အကိုကိုစေတနာဇောတွေနဲ့ပြောမရလို့လက်ပါသွားတာအဲ့ဒါနဲ့ရန်ဖြစ်တာပြောမရတဲ့လူကပြောကိုမရကိုလက်ခံအောင်ဘလို့ပြောပြောလက်မခံနေတဲ့သူကလက်ကုန်ခံအဲ့ဒီအရွယ်ကလေးကဖုံဖုံတော်တော်နားလေလာတယ်။ဩပြောမရတဲ့သူကိုအတင်းမပြောတော့ဘူး။လက်မခံတဲ့သူကအတင်းလက်ခံအောင်မလုပ်တော့။ဆက်ဆံလို့ရရင်ဆက်ဆံမယ်ဆက်ဆံလို့မရရင်မဆက်ဆံဘူး။ပြောရရင်ပြောမယ်ပြောမရရင်မပြော။အဲ့ဒီမှာနေဘာမှဟုတ်တာနဲ့အပင်မမခံတော့ကိုယ့်ဘက်ကိုပြန်လဲပြီးတော့ငါသူများကောင်းအောင်ပြောပြီးငါကောင်းအောင်နားထောင်တယ်။သူများလက်ခံအောင်ပြောပြီးငါလက်ခံနိုင်တဲ့အထိငါစဉ်းစားပြီး
သူများကိုယ့်ထက်အသိဉာဏ်ရှိလို့နည်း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 တွေးတတ်တယ်သိတတ်တယ်မြင်တတ်တယ်အဝေးကြီးကိုတစ်မျိုးတစ်ခေါ်အဆုံးထိမြင်နိုင်တွေးနိုင်တဲ့သူမျိုးနဲ့ကြုံအဲ့ဒါမျိုးကိုနီးယူမယ်အဲ့ဒီလိုဓာတ်တွေအဲ့ဒီလိုအသိတရားတွေငါမရရအောင်ကြိုးစားမယ်လို့အဲ့ဒီစိတ်ကလေးပေါ်လာအဲ့ဒီစိတ်ကလေးပေါ်လာလို့ပဲဘသူနဲ့တွေးတွေးနားထောင်နေဘသူပြောပြောလက်ခံပေးတယ်အဲ့စရာကောင်းတာကပညာအရေးချင်းနဲ့လည်းတိုင်းလို့မရဘူးဒါတွေတောင်းနေတယ်အတွေ့အကြုံမှမတူဘူးဒါမြင်အတွေ့အကြုံများတာနဲ့လည်းတိုင်းမရဖဖတို့သူ့အမြင်နဲ့သူ့ကြုံအတွေ့အကြုံငယ်တာမျိုးကိုယ့်အမြင်နဲ့ကိုယ်တွေ့အကြုံညီမတွေ့အကြုံအဲ့တော့လူတရားမှာအတွေ့အကြုံတရားလीဒီလူတယောက်ကဘယ်လောက်ပြည့်စုံပါလဲလို့ပြောလို့မှမရပဲအဲ့ဒီအသည့်လေးတွေပါဖုံဖုံအဲ့ဒီခွန်တန်းရှစ်တန်းရန်ဖြည့်ကလေးကတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနောက်စာရီပီတွေနဲ့နီးစပ်လာဖယားအကြောင်းလေးစဉ်းစားဖယားလောင်းအကြောင်းလေးစဉ်းစားတော့ဩဒီလိုလေးတွေပါလားဩဒီလိုလေးတွေပါလားလို့ကိုကိုကိုပြင်ရမှာလေကိုသိလာတယ်စိတ်ဓာတ်လည်းပြင်ရမယ်ကောင်းတဲ့ကောင်းလောက်ရည်တွေလည်းပြင်ရမယ်ကောင်းတဲ့ကောင်းနောက်ဆုံးအများတကာနဲ့ဆက်ဆံတတ်အများတကာနဲ့ဟိုပြောတတ်ဆိုတတ်တယ်ဆိုတဲ့စကားလုံးထက်ပြောနိုင်ဆိုနိုင်လားနောက်ဆုံးအ ਨੇ ဆုံးတော့ကိုပြောတတ်ဆိုတတ်ဖို့ထက်သူများပြောတာကိုနားထောင်တတ်လားခက်တာလောကမှာကသူများပြောတာကိုနားထောင်တတ်တဲ့လူကတော်တော်ရှားတယ်ကိုပြောတတ်ဖို့ပဲကြိုးစားနေကြတယ်ကိုပြောချင်တာပြောထွက်ဖို့ပဲကြိုးစားနေကြတယ်တစ်ဖက်လူပြောတာကိုနားဝင်ဖို့မကြိုးစားအဲ့တစ်ဖက်လူပြောတာကိုနားဝင်ဖို့မကြိုးစားတဲ့အတွက်ကြောင့်ဖုံဖုံတို့ညီကိုခုနှစ်တန်းရှစ်တန်းအရွယ်က15မိနစ်မိနစ်20ထိုးလိုက်နားလိုက်ကစားလိုက်ဆက်ထိုးလိုက်နားလိုက်ကစားလိုက်အဲ့စရာကောင်းတာအိမ်နေမှတ်မိတယ်ကျောင်းပည့်ရဲ့ဆိုတော့အိမ်ပြန်ထမင်းစားညနေပိုင်း2နာရီ3နာရီလောက်ကြာတခါပြန်ပြီးပေသီးပြစ်ကြတယ်ဒီအကြောင်းပြန်ပြောပြီးထိုးကြပြန်ဩဘာသွားတွေ့ရတော့ဆိုတော့တစ်ဖက်လူပြောတဲ့စကားကိုအေးအေးစီစီနားမထောင်တတ်တာဟာအဲ့လောက်ထိဆိုးပါလားစကားပြောနည်းစကားပြောနည်းကြီးပဲသင်တန်းနေနဲ့ပြောနေဆိုနေကြတယ်စကားပြောနည်းတွေကြီးပဲအင်္ဂလိပ်လိုပြောနည်းမြန်မာလိုဖုံဖုံတို့လည်းမြန်မာလိုစကားပြောနည်းတွေပြောပေးပါတယ်ခွေးတွေလည်းထွက်ပါတယ်ဒါပေမဲ့နားထောင်နည်းကိုသင်ပေးတာရှားတယ်နားမထောင်တတ်ရန်ဖြစ်တယ်ဖုံဖုံဘဝမှာဖြောင့်လာတဲ့ဆိုတာဒီသူများပြောတဲ့စကားကိုနားထောင်တတ်အောင်နည်းနည်းလေးကျင့်လာခဲ့လို့ဘဝလေးဖြောင့်လာတာပါမကောက်တာဘဟုတုတဆိုတာတုတဆိုတာနားကြားတာအဲ့တော့ပြန်ပြောဖို့ကခဏထောင်ပြန်ပြီးစကားပြောတတ်ဖို့ကခဏထောင်နားထောင်တတ်ဖို့အရေးကြီးပါတယ်အဲ့တော့ဖုံဖုံငယ်တုန်းကအာရပါရန်ရန်ဖြစ်ခဲ့တာအကြောင်းပြုပြီးတော့သူများပြောတဲ့စကားကိုနားထောင်တတ်တဲ့အကျင့်ကောင်းလေးရလာပါတယ်အဲ့ဒီအကျင့်ကောင်းလေးကြောင့်သူများပြောတာကိုဝူဝါနဲ့ခုန်ငင်းနဲ့ဘဝကောက်ကြောင်းနေမရှိတော့ဘဲနဲ့ဘဝဖြောင်းတဲ့ဖြောင်းလာပါတယ်ဒါကြောင့်မို့စကားနားထောင်တတ်တဲ့အကျင့်လေးတွေကြိုးစားအားထုတ်ပြီးတော့ဘဝဖြောင်းတဲ့ဖြောင်းပြီးလိုရာခီရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း